မကြသေးခင်ရက်ပိုင်းတွေမှာမန္တလေးတိုင်းတွေကပြင်းလွင့်မြို့မှာရှိတဲ့စစ်ဘက်ဆိုင်ရာနှီးပညာတက္ကသိုလ်အပါအဝင်နေရာ9နေရာလောက်ကိုမြောက်ပိုင်းမဟာမိတ်အဖွဲ့တွေတဲကတုံးဖွဲ့ကတိုက်ပွဲတွေလုပ်ခဲ့ပါတယ်။ဒီတိုက်ပွဲတွေလုပ်ရတာဟာတမရော့ကတစ်ဖက်သက်ပြည့်ရက်ထားတဲ့ဆိုပေမဲ့ရှမ်းပြည်နယ်မြောက်ပိုင်းမှာစီးရီလှုပ်ရှားမှုတွေတိုးမြင့်လုပ်နေတာရဲ့မဟာမိတ်အဖွဲ့တွေကရခိုင်တပ်တော် AA ကိုထိုးစစ်ဆင်နေတာတွေကြောင့်လက်တုံပြန်နာလို့ပြောခဲ့ပါတယ်။ရခိုင်ပြည်နယ်ကစစ်ရေးအခြေအနေတွေကဘလို့ရှိနေပါသလဲဆိုတာကိုတင်ပြသွားမှာဖြစ်ပါတယ်။ရခိုင်ပြည်နယ်အတွင်းတိုက်ပွဲတွေပြင်းထန်နေတာ၃ဘက်ကျော်ရှိပါပြီ။တိုက်ပွဲတွေကြားထဲမှာအပြစ်မဲ့ပြည်သူတွေဟာလူခွင့်ရေးချိုးဖောက်မှုအမျိုးမျိုးကိုခံနေကြရပြီးအသက်သေဆုံးသူဦးရေအယောက်80နီးပါးရှိပြီလို့လည်းရခိုင်ပြည်နယ်အတွင်းကအရက်ဘက်လူမှုအဖွဲ့အစည်းတွေကပြောပါတယ်။ထိခိုက်ဒဏ်ရာရရှိသူတွေကလည်း180လောက်ရှိပြီလို့ဆိုကြပါတယ်။အခုရက်ပိုင်းတွင်ရခိုင်ပြည်နယ်ပုံနာကျွန်းမြို့နယ်နဲ့မင်းပြားမြို့နယ်ချင်းမိနယ်တဲကပလောဝတ်မြို့နယ်တွေမှာတက်မတော်နဲ့ရခိုင်တက်တော် AA တို့ကြားတိုက်ပွဲတွေခက်ဆိတ်ဆိတ်ဖြစ်ပွားနေပါတယ်ဆယ်လေးရနေကတော့တိုက်ပွဲဥစားဘူးဒီရာမောင်တရားထိုက်ပေါ့နော်မင်းပြားမြို့နယ်အဲ့ဒီရာမောင်တရားထိုက်နရိုင်းရွာဖတ်ဆောင်မှာနေပြီးတော့ဟိုနည်းနည်းဥစားဘူးနော်ဒီတိုက်ပွဲအပြင်းထန်ဖြစ်ခဲ့တာရှိတယ်အဲ့ဒီဒီမှာအစီရင်ကန်းဒီကန်တက်တော့နေပြီးတော့ဟိုဟန်တာတိုက်ခိုက်ခဲ့တာရှိအဲ့ဒီမှာဒီမှာစစ်တပ်ဘက်ကနေပြီးတော့ဟိုကားနှစ်စီးပျက်စီးသွားပြီးတော့ဟောတန်ဒီအဲ့ဒီကားနှစ်စီးပေါ်မှာပါလာတဲ့ဩဇာပေါ့ဒီကားတစ်စီးမှာတော့အနည်းဆုံး20အထက်ကိုပါတော့ဘူးเนาะအဲ့ဒီဟိုစစ်သားတွေဟိုတော်တော်အကြဆုံးများတာပေါ့အနည်းဆုံး30အထက်ကြဆုံးပြီးတော့ဒါရတဲ့သူတွေနဲ့ဟိုအများကြီးရှိတယ်ဟိုစီရေလှုပ်ရှားမှုကတော့ဗမာစစ်တပ်ကကနေထိုးစစ်တွေအကျဉ်းထံလုပ်နေတာရှိတယ်။ဟိုကြီးကျောင်းကရောရေကျောင်းကရောအဲ့ဒီမှာဟိုလက်နေအင်အားလူဝင်အားတွေထပ်ဖြည့်ပြီးတော့ဟိုထိုးစစ်တွေကိုနော်အရင်ထက်ပိုပြီးတော့ဒါပြင်းပြင်းထန်ထန်လုပ်နေတာပေါ့။အထူးသဖြင့်တော့ဒီမင်းပြမြို့နယ်ထဲမှာဟိုတိုက်ပွဲတွေအကျဉ်းထံဖြစ်နေတာရှိတယ်။နောက်ပြီးတော့ဒီကြောက်တော်ဖက်ရဲ့နောက်ပြီးတော့ဒီနောက်ဥပေါ့နောက်ပြီးတော့ဒီဘူးသီးတောင်ရဲ့တေးတောင်ပုံနာကျွန်းပေါ့နော်အဲ့ဒီတခြားပေါ့နောက်ပြီးလို့ရှိရင်ဒီဘလဲဝါမျိုးနေထင်းမှာလည်းပဲသူတို့ဒီထိုးစစ်လုပ်နေတဲ့ဥစ္စာကအခုဒလနီဘောလောက်ရှိနေပြီအဲ့မှာအင်းထန်နေပြီးတော့သူတို့ထိုးစစ်ရှင်နေတာပေါ့နော်ဒီသားခံပြည်သူ6000နီးပါးလောက်ကလည်းနေရဲစွန့်ခွာထွက်ပြေးနေကြရတယ်လို့ကူညီကယ်ဆယ်ရေးအဖွဲ့တွေရဲ့ထုတ်ပြန်ချက်တွေနဲ့ကောက်ခံရရှိထားတဲ့စီးရင်တွေအရသိရပါတယ်ကျွန်တော်တို့ဒီရခိုင်ပြည်မှာဖိုက်နေတယ်ဒီတိုက်ပွေတီပြဿနာပေါ့နော်တိုက်ပွေတီပြဿနာဆိုတော့ကျွန်တော်ရခိုင်တက်တော် AA နဲ့ဒီရခိုင်ပြည်မှာဖြစ်နေတဲ့တိုက်ပွေပြဿနာတွေရခိုင်တက်တော် AA နဲ့မြန်မာဆွေရတက်မတော်တွေသူတို့လည်းနဲ့ကန်ချင်းချင်းတိုက်ပွေဖြစ်တဲ့နေရာမှာကျွန်တော်တို့မြေစာပြည်အနေနဲ့ညက်ပါလာတဲ့ပြည်သူတွေရဲ့ဒုက္ခတွေအများကြီးဆိုင်ကြုံတွေ့ရတဲ့အခါမှာဒီအချက်တွေကိုအဓိကထားဖြည့်ရှင်းပေးစေချင်ပါတယ်ပြည်သူတွေရဲ့ဆန္ဒလက်ရှိအခိုင်အပြီးကပြစ်ခတ်တိုက်ခိုက်မှုတွေကိုရပ်စေချင်ပါတယ်။ဘာလို့ပြစ်ခတ်ရဖို့တောင်းဆိုရလဲဆိုတော့တပ်မတော်ကအရှင်းမြောက်တိုင်းစစ်ဌာနချုပ်၊ထရီဂန်တိုင်းစစ်ဌာနချုပ်၊မြောက်ပိုင်းတိုင်းစစ်ဌာနချုပ်အပါအဝင်စစ်တိုင်းဌာနချုပ်၅တိုင်းကိုအပြည့်ရဆဲထားပြီးအနောက်ပိုင်းတိုင်းစစ်ဌာနချုပ်ရှိတဲ့ရခိုင်ပြည်မှာတော့မရပ်ပဲနဲ့ထိုးစစ်တွေတိုက်ပွဲတွေဖြစ်နေတဲ့ပြဿနာတွေကြောင့်သူတို့လက်နက်ကင်ချင်းဖြစ်တဲ့တိုက်ပွဲပေါ်ကျွန်တော်တို့မတရားဖမ်းဆီးခံရတာ၊အသက်ပေးလိုက်ရတာ၊ဒဏ်ရာရတာ၊ခြေပြက်လက်ပြက်ကြော်ရရှိတယ်ရခိုင်ပြည်နယ်အတွင်းကဒေသခံပြည်သူတွေဟာစစ်ရေးပဋိပက္ခအတွင်းမှာထိခိုက်ဒဏ်ရာရတာနေရဲစွန့်ခွာထွက်ပြေးနေရတာမြေမြုပ်မိုင်းနေမိတာမျိုးတိုက်ပွဲကြားထဲမှာတနက်ကြီးတွေလက်နက်ကြီးကြီးတွေထိမှန်ပြီးတော့အသက်ဆုံးရှုံးရတာစစ်ကြောရေးအတွင်းမှာအသက်ဆုံးရှုံးရတာတွေလမ်းပြအဖြစ်ခေါ်ဆောင်ခံရတာတွေအစအနပြောင်းနေတာမျိုးနောက်ပြီးတပ်ဖြတ်ခံနေရတာမျိုးတွေညှဉ်းပန်းနှိပ်စက်ခံနေရတာတွေအပြင်မတရားဖမ်းဆီးချုံနှောင်ခံနေကြရပါတယ်တချို့ကြေးရွာတွေဟာမီးရှို့ဖျက်ဆီးခံရတာတွေအပြင်စစ်ပေးဆောင်ပြည်သူတွေအနေနဲ့လည်းစားနပ်ရိတ်ခါလုံလောက်စွာမရရှိတာစတဲ့လူခွေရေးချိုးဖောက်ခံရမှုအမျိုးမျိုးကိုတုံနေကြရတယ်လို့ဒေသခံတွေနဲ့ကုညီကယ်ဆယ်ရေးအဖွဲ့တွေကပြောပါတယ်။ဇူလိုင်လနောက်ဆုံးအပတ်ထဲမှာမြေပုံမြို့နယ်တဲကကြောင်မော်ပိုက်စိတ်ကန်ကြေးရွာကနေအိမ်တွေမီးရှို့ဖျက်ဆီးခံခဲ့ရတယ်လို့ဒေသခံတွေနဲ့လွတ်တော်ကိုယ်စားလှယ်တွေကပြောပါတယ်။တမရော်သတင်းမှန်ပြန်ကြားရေးအဖွဲ့ကနေပြီးတော့စစ်သမိုင်းပြတိုင်းမှာပြုလုပ်တဲ့သတင်းစာရှင်းလင်းပွဲမှာသူတို့လောက်တာမဟုတ်ဘူးလို့သတင်းထောက်တွေမေးမြန်းချက်ကိုဖြေကြားခဲ့ပါတယ်။ဒါနဲ့ပတ်သက်လို့ကြာဒီနောက်ပိုင်းစစ်သားတွေကနေလမ်းမီးကြီးတဲ့နေရာမှာအဲ့ဒီနေရာကတော့ရှိရှိပါရှိရှိပါဒီလိုလုံးလုံးကြီးစ
ညအောင်မြို့နယ်လက်ကကြေးရွာကရွာသား24ဦးတွေကတချို့ကိုဩဂတ်လ25ရက်နေ့ကစစ်တွေမြို့နယ်တရားရုံးမှာရုံထုတ်ခဲ့ပြီးဂျန်နယ်လူတွေကိုလာမယ့်20ရက်နေ့မှာထပ်မံရုံထုတ်စစ်ဆေးမယ်လို့လိုက်ပါကူညီပေးနေသူတွေကပြောပါတယ်သူတို့တွေဖမ်းဆီးခံထားရတာအခုဆိုရင်9လရှိပါပြီအကြောင်းလုံးမလားခါစားကအောင်းဒိုင်နာတင်းနဲ့မြန်ခါရပါလေအရုပ်ကိုတုံဖမ်းလို့မလားလေးပါလေ ဘဝကလုံးကလုံးနာအရုပ်တီအရုပ်မလားလေးပါလေမြန်နာခွဲတိမတန်းနာတင်းနဲ့နှခုံးတိမအောင်တန်းနာတင်းပါလေပြမင်းဆိုရင်ကျွန်တော်တို့မဆုပါဘာလို့ဘာပစ်စင်ပါလေပြမင်းလို့ပြောပြခဲ့ဘူးပေါ့ခါရှိအောင်ထောက်ကြတော့မကောင်းလို့ထင်ပါလေဧပြီလ10ရက်နေ့ကမြအူမြို့မှာရှိတဲ့ရဲတပ်ရဲ့အမှတ် 32ရက်ဖြစ်ပွားပြီးတဲ့နောက်အနီးနားမှာရှိတဲ့လက်ကကြေးရွာကရွာသားတွေထဲကမတင်ငါဖွဲရလူ20ကျော်ကိုဖမ်းဆီးရမိခဲ့တယ်လို့တမတော်ကထုတ်ပြန်ထားပါတယ်ဆယ်လုံးကုန်းနေတာငါပင်ဆယ်လုံးကုန်းနေဆိုပြီးဝင်ဝင်ကျွန်းမဝင်ခွင့်မဖြစ်နေပါဘူးဒါပဲဆယ်လုံးအမှန်ကိုမဖြစ်နေပါဘူးတစ်ခါတစ်ခါဆက်တွေ့လာတယ်ဒါကနေဆိုဆယ်လုံးကုန်းပါ ဧပြီလ30ရက်နေ့ကလည်းရသေးတောင်မြို့နယ်ကြောက်တန်းကြီးရွာတွေကရွာသား250ကျော်ကိုရခိုင်တပ်တော် AA နဲ့ပတ်သက်ဆက်နွယ်မှုရှိမရှိတမတော်ကစစ်ဆေးခဲ့ပါတယ်အဲ့ဒီဖြစ်စဉ်အတွင်းမှာလည်းလုံခြုံရေးတပ်ဖွဲ့ဝင်တွေရဲ့ပြစ်ခတ်မှုကြောင့်ရွာသား6ဦးပွဲချင်းပြီးတေဆုံးပြီးတော့10ဦးကဒဏ်ရာအပြင်းထန်ရရှိခဲ့ကြပါတယ် ကြောက်တန်းကြေးရွာမှာဖြစ်ခဲ့တဲ့ဖြစ်စဉ်တွေနဲ့ပတ်သက်ပြီးလူ့ခွင့်ရေးကော်မရှင်ကကွင်းစင်လေးလာမှုတွေလှုပ်ဆောင်ခဲ့ပါတယ်ဒေသခံပြည်သူတွေကတော့ဒီလိုမျိုးကျူးလွန်ခံရတာတွေဟာတမတော်ကပြုလုပ်တာလို့စွပ်စွဲပြောဆိုထားပါတယ်အဲ့ဒီဖြစ်စဉ်တွေပေါ်မှာလည်းကန့်ကွက်ခဲ့ကြပါတယ်ဒီပေါ်မှာအစိုးရအနေနဲ့တော့ဒီနေ့ချိန်ထိတစုံတရာအရေးယူဆောင်ရွက်ပေးတာမျိုးတွေလုံးဝမရှ
ဒီကျမတို့ပြည်သူတွေမှာဘာမှတက်နိုင်ဘူးလေကျမတို့မှာဘာမှမရှိဘူးသူတို့မှာလင်းနာချီလို့လင်းနာအောက်ကိုပြီးတော့ပြည်သူတွေကိုဗလန့်ကြီးလာလို့ပြင်းနေကြတာဘူးအစိုးရတွေကအဲ့ဒါကိုတော်တော်ရပန်းအောင်မှဲမဲကဲကဲတပူပူဖြည့်စင်ပါတယ်ကျမတို့ကပြည်သူတွေဘာမှမရှိဘူးလေအခုလောလောဆယ်မှာအဲ့တော့သူတို့ဘက်ကမှန်ကန်တဲ့နေလန့်တစ်ခုကိုဖြည့်စင်ပါတယ်အနောက်ပိုင်းတိုင်းစစ်ဌာနချုပ်ပြောခွင့်ရဘုံမူကြီးဝင်းစောဦးကတော့မြောက်ဦးမြို့မှာဖြစ်ခဲ့တဲ့ပြစ်ခတ်မှုတွေဟာအကြောင်းမဲ့ပြစ်ခတ်တာမဟုတ်ပဲမြောက်ဦးမြို့ပေါ်ကလုံခြုံရေးတာဝန်ယူထားတဲ့တရင်တစ်ခုကိုအေးအေးကစတင်ပြစ်ခတ်ခဲ့တာကြောင့်ပြန်လည်ပြစ်ခတ်ရတာလို့ပြောဆိုခဲ့ပါတယ်တက်မတော်နဲ့ရခိုင်တက်တော်အေးအေးတို့ကစည်ရေးပဋိပက္ခအတွင်ပြစ်ခတ်မှုတွေနဲ့ပတ်သက်ပြီးအပြန်အလှန်ညှင်းဆို့ထားကြပါတယ်မြန်မာနိုင်ငံကဂျနီဗာကွန်ဗင်းရှင်းလို့ခေါ်တဲ့နိုင်ငံတကာလူသားချင်းစာနာထောက်ထားတဲ့ဥပဒေကိုလက်မှတ်ရေးထိုးအတည်ပြုထားတဲ့အတွက်အစိုးရနဲ့တက်မတော်အပြင်ဒေသအတွင်းကလက်နက်ကင်တွေအားလုံးဒီဥပဒေကိုလေးစားလိုက်နာဖို့တာဝန်ရှိတယ်လို့လူ့ခွင့်ရေးအဖွဲ့တွေနိုင်ငံတကာအဖွဲ့အစည်းတွေနိုင်ငံရေးလှိလသုံးသပ်သူတွေနဲ့ဥပဒေပညာရှင်တွေကထောက်ပြနေကြပါတယ်အဲ့ဒီဥပဒေပေါ်အခြေခံပြီးတော့မှနိုင်ငံကစိတ်ဟိုနိုင်ငံတကာလူသားချင်းစာနာထောက်ထားတဲ့ဥပဒေတနည်းအားဖြင့်စစ်ဥပဒေလို့လည်းခေါ်ကြတယ်စစ်ဥပဒေဆိုတာကတော့စစ်တိုက်တဲ့အခါမှာဘယ်နှဘက်လိုက်နာရမယ်စီမင်းစည်းကမ်းတွေပဲအဲ့ဒါကြီးရဲ့အသေးစိတ်ကိုတက်ဆိုင်အတိုင်းမြေမှာစစ်ဖက်ဆိုင်ရာဥပဒေ Military Act အဖြစ်နဲ့ပြန်လာရတယ်အဲ့တော့လက်တွေ့ပြဿနာကဘာလဲဆိုတော့နိုင်ငံတကာလူသားချင်းစာနာထောက်ထားတဲ့ဥပဒေစစ်ဥပဒေကိုမြန်မာနိုင်ငံကအတည်ပြုလက်မှတ်ရေးထိုးထားတော့ညာလည်းပဲအဲ့ဒါကိုခဏချိန်မှမှိန်ထားလိုက်ပြီလက်ရှိတက်နေတဲ့ NLD အစိုးရကရောမြန်မာစစ်ကောင်းဆောင်တွေရောဘယ်တော့မှဒါကိုထုတ်ဖော်ပြီးတော့ဟိုအတီးပြီးပြောကြတာမရှိတော့ဒါတစ်ချက်ပူဆိုးတာကတော့ခုနပြောတဲ့စစ်ပစ်ဆိုင်ဥပဒေကိုလည်းပဲလွတ်တော်ကပြန်ရန်ပြခြင်းမရှိဘူးအဲ့တော့အဲ့ဒါရလွတ်တော်ပြန်ရန်မပြီးတော့ညာလည်းပဲနိုင်ငံဥပဒေကမြန်မာနိုင်ငံပေါ်တက်ရောက်တယ်အတီးဖြစ်တယ်အဲ့ဒါရဆိုရင်ဘယ်နှဘက်စစ်တိုက်တဲ့အခါမှာအဲ့ဒီနိုင်ငံစစ်ဥပဒေကိုလိုက်နာရတယ်ဇန်နဝါရီလကစပြီးဖြစ်ပွားခဲ့တဲ့ရခိုင်ပြည်နယ်တွေကတိုက်ပွဲတွေတက်မှာတက်မတော်ကအရက်သားတွေအပေါ်မှာပြစ်မှုကျူးလွန်ခဲ့ကြောင်းလုံထုံးလုံနီးတွေကိုကျော်လွန်ပြီးအရက်သားတွေကိုဥပဒေမဲ့ဖမ်းဆီးတာတွေ
အတင်းကျပ်ဖမ်းဆီးတာမျိုးတွေနဲ့အယက်သားတွေအသက်ခံရတာတွေရှိတာကြောင့်နိုင်ငံကစစ်ခုံရုံး ICC တင်ဖို့အပြည်ပြည်ဆိုင်ရာလူငယ်ချမ်းသာခွင့်အဖွဲ့ AI ကမေလ29ရက်နေ့ကထုတ်ပြန်ချက်တစ်စောင်ထုတ်ပြန်ခဲ့ပါတယ်ရခိုင်တပ်တော် A ကလည်းအရက်သားတွေကိုပြန်ပြီးဆွဲတာမျိုးတွေချင်းချောက်တာမျိုးတွေလုပ်နေတယ်လို့အစီရင်ခံစာထဲမှာထုတ်ပြန်ထားပါတယ်မြန်မာနိုင်ငံအနေနဲ့ကျူးလွန်တဲ့ဟိုပေါ့ဟိုရှစ်ရာစုံရှူတော့နေပြောမယ်ဆိုတော့မြန်မာနိုင်ငံအနေနဲ့ကျူးလွန်တဲ့အချက်10ချက်လောက်10ချက်11ချက်လောက်ရှိတယ်တစ်ချက်ကဘာလဲဆိုတော့ပြည်သူများသို့မဟုတ်အခြားကာကွယ်ရမည်သူများကိုပြစ်မှတ်ထားခြင်းပြည်သူတွေပြင်မှတ်ထားတယ်အခြားကာကွယ်ရမည်သူပြင်မှတ်ထားတယ်သူနေရာများစင့်အားများစစ်ဆင်ခြင်းမှကင်းလို့ရမယ်အစားကိုသူကဒီအကာအကွယ်ဖြစ်အောင်သူလုပ်တယ်ဆိုတော့ဒါကအဲ့လိုချိုးပေါက်တာကိုရက်သားစကားနဲ့ပြောရင်လူသားတိုင်းအဖြစ်နဲ့တုံးလိုက်တာပေါ့လေနော်ဒါကတစ်ခုဖြစ်တယ်နောက်တစ်ခုကဒီနောက်ပြောင်းလဲချက်တစ်ခုကအယတားပြည်သူများကိုစည်ရေးပြည်ပကမှာတိုက်ရပောင်းခြင်းမရှိတော့လဲပဲရွေကျက်ရှိရှိနဲ့တိုက်ရတိုက်ခိုက်တာဟိုနိုင်ငံကစစ်ဖက်ဆိုင်ရာနိုင်ငံကစစ်ဥပဒေတနည်းအားဖြင့်နိုင်ငံလူသားချင်းစာနာထောက်ထားဥပဒေရဟိုနှစ်ဖက်စစ်တိုက်ခွင့်ရှိတော်ညာလဲပဲရတားလူလူပေါ်မှာနှိမ့်ဆက်ညင်မှန်းညင်မလို့ရအောင်တော်ချမလို့ရအောင်ပထမချက်ကဒီလူလူတွေအကုန်လုံးကိုဖမ်းခေါ်သွားတဲ့ကိစ္စဥပဒေမဲ့ဖမ်းခေါ်သွားတာဟာဖမ်းဆီးချုပ်နှောင်တာတုံ့နှောင်တာဟာဒါနှိမ့်ဆက်ညင်မှန်းတာပဲဒါတစ်ခုဖြစ်တယ်ဥပဒေစိုးမိုးမှုအားနည်းတဲ့မြန်မာနိုင်ငံရဲ့လက်ရှိအခြေအနေမျိုးမှာစစ်ပွဲတွေအတွင်းတိုင်းသားပြည်သူတွေကျူးလွန်ခံစားနေကြရတဲ့စစ်ရာဇဝမှုကြီးတွေအတွက်အနေဆုံးအနေနဲ့ကုစားမှုရရှိရေးပြမှုကျွလွန်သူတွေကိုအရေးယူဆောင်ရွက်ပေးရေးမငြိမ့်နိုင်သေးတဲ့ပြည်တွင်းစစ်အတွင်းအတက်နိုင်ဆုံးအရက်သားပြည်သူတွေကိုအကာအကွယ်ပေးတာမျိုးတွေလုပ်ပေးဖို့ဆိုတာအတော်လေးကိုအလံဝေးနေတယ်လို့ဆိုကြပါတယ်ဆိုလူလူတွေမှာထုတ်ပေါ်ခွင့်မရှိဘူးတင်ပြခွင့်မရှိဘူးရေးယူခွင့်မရှိဘူးတိုင်တန်းခွင့်မရှိဘူးတရားစွဲဆိုခွင့်မရှိဘူးဆုံးရှုံးနေတာတွားတဲ့ပုံမှာကုစားခွင့်မရှိဘူးဆိုဒီအခြေအနေကိုခဏအချိန်အထိလူလူတွေခံနေရတယ်ဆိုမထုတ်ဖို့ပြောရဲဘူးမတင်ပြရဲဘူးသူတို့ဆုံးရှုံးနေတာမျိုးတွေရင်းစားပြန်လည်ရရှိအောင်ကုစားပေးမယ်ရန်တရားမရှိဘူးအစိုးရကလည်းကြီးစုခြင်းမရှိဘူး2010ခုနှစ်လောက်ကစပြီးဒီမိုကရေစီအသွင်ကူးပြောင်းရေးပြုပြင်ပြောင်းလဲမှုတွေကိုလှုပ်ဆောင်နေတယ်လို့ပြောဆိုခဲ့ပေမဲ့တိုင်းသားပြည်နယ်တွေမှာတော့တိုက်ပွဲတွေဇက်တိုက်ဖြစ်ပွားနေတာဟာဒီနှစ်အချိန်ထိလို့ဆိုရမှာပါပြည်ရင်းစစ်မီးကလည်းအချိန်တိုအတွင်းငိမ့်နိုင်မဲ့အလားလာမတွေ့ရသေးသလိုတိုင်းသားပြည်သူတွေကလည်းလူခွင့်ရေးထိုးပေါက်ခံရမှုအမျိုးမျိုးကိုခါစီခံနေကြရပါတယ်။လူခွင့်ရေးဥပဒေစိုးမိုးရေးနဲ့ဖက်ဒရယ်စနစ်အခြေခံတွေကိုခြေပြုဖို့ဆောင်ရွက်ပြီးအယက်သားပြည်သူတွေအပြစ်မဲ့ပြည်သူတွေကိုကာကွယ်စောင့်ရှောက်နိုင်ရေးအတွက်အစိုးရတမတော်လွတ်တော်တိုင်းသားတော်လှန်ရေးအင်အားစုတွေအနေနဲ့စူးစမ်းကြဖို့လိုအပ်တယ်လို့ပညာရှင်တွေကထောက်ပြနေကြပါတယ်ရှင်။